င်မန်းနေပြီလားငါလည်းမင်းလိုပါပဲဟိုလောစိတ်ညစ်မှုတွေအစမပြေမှုတွေဝန်ကျက်မှုတွေနဲ့စုံလို့ပါပဲမင်းလည်းစိတ်ညစ်လို့တော့ရတယ်ဒါပေမဲ့စိတ်တကြနေလို့တော့မရဘူးငါတို့လူဘဝကြီးဆိုတာကရုပ်တရုပ်တရုပ်လိုမျိုးပဲရုပ်တရုပ်တရုပ်ကောင်းကောင်းကနိုင်မှုအတွက်ကာကျိုးတွေစုံလင်မှုလိုအပ်တယ်ကျိုးတွေမပြတ်တတ်ဖို့လိုအပ်တယ်အဲ့တော့ငါတို့လည်းပဲဘဝဆိုတဲ့ဇက်ခုံကြီးပေါ်မှာကောင်းကောင်းကနိုင်ဖို့အတွက်စိတ်သက်ခွန်အားဆိုတဲ့ကျိုးတွေမပြတ်တတ်ဖို့အတွက်လိုအပ်တယ်အရင်စိတ်ညစ်မနေပါနဲ့မင်းကလူတော်တယောက်ပါအခုငါတို့ကြုံတွေ့နေရတဲ့အစမပြေမှုတွေကနောက်တစ်ချိန်မှာကြီးစရာဟာသားလေးတွေဖြစ်လာမှာကွာစိတ်ဓာတ်တော့မကြနဲ့ fighting